ကောဇာတကရေ1380ပြည့်နှစ်ဥတုကူလဇန်15ရက်ခရစ်နှစ်2008ခုနှစ်အေပြီလ20ရက်တမင်းခွေနေ့သူတို့ရနာထားတဲ့စာဝါတွေမနက်ဖြန်ပြန်ပြီးတော့စာမယ်စားတဲ့အခါမှာမနက်ဖြန်တစ်ရက်သုံးမုံနှစ်ရက်လောက်စာချတာတွေပါတယ်မစားခြင်းရင်လည်းပဲအလုံးကိုစားဖို့ပြန်ပြီးတော့ခြေတာတရက်နှစ်ရက်လောက်စာချီပြီးမှစာချရင်လည်းပဲချဒါမှမဟုတ်တရက်လောက်စာချီခိုင်းပြီးမှစာဝါပို့ချတဲ့စာချဘုန်းကြီးတရားလည်းပဲချရင်ချကိုင်းနဲ့တင့်တော်တယ်လို့ပို့တရက်နှစ်ရက်လောက်ခြေခိုင်းရင်လည်းရတယ်တခါတည်းတန်းပြီးတော့စာချမယ်နည်းနည်းအတက်တရိုလေးတွေစပြီးတော့ပြောမယ်ဆိုရင်လည်းပဲစာလုတ်လို့ရတယ်အဲ့တော့မနက်ဖြန်မှစပြီးတော့စာလုတ်ကြဆိုနေပိုင်းမှာတော့ဒီလိုလိုဟိုတုန်းကလိုပဲနေပူတဲ့အခါမှာတနာ ਈ ခွဲမှာစပြီးတော့ကြက်မယ်။ဘယ်ချိန်မှာစကြက်မလဲ။အဲတနာ ਈ 15မှာတုံခေါက်လိုက်ပေါ့။တနာ ਈ ခွဲမှာစပြီးတော့နေလေးမိုးလေးကြလာပြီဆိုလို့ရှိရင်နေဘူးတက်တာပြီဆိုရင်တော့ပုံမှန်ပြန်ပြီးတော့လှုပ်ပေးမယ်။နောက်စကြက်တဲ့နေရာမှာလည်းပဲမြို့တော်အလေတက်ကဒီလိုအထူးသဖြင့်ခုစာသင်တန်းလှုပ်တဲ့ရဟန်းတွေရှိတယ်။သူတို့အဓိကထားလှုပ်ပေးတယ်။ကျန်တဲ့ကိုရင်တွေလည်းပဲကြိုးစားကြံပါလေဆိုရင်နည်းနည်းပါးပါးတော့တက်ကြည့်လို့ကြည်ရင်ကြည့်ဖို့များများကြီးတော့သွားမကြည့်နဲ့ကျန်တဲ့အပေါ်ဆုံးတက်တို့အောက်ထက်တို့ဒီလိုပုံမှန်ကိုနဲ့တင့်တော်တဲ့နေရာကြည့်ပြီးတော့ကြက်တော့အဲ့တော့နေခင်းမှာတော့ကိုနဲ့တင့်တော်တဲ့နေရာကြည့်ပြီးတော့ကြက်ဒီအိပ်ရာတဲ့တော့သွားပြီးတော့မကြက်နဲ့ပေါ့မနက်ခင်းတို့ညာဘက်တို့ကတော့ပုံမှန်ကြက်တဲ့နေရာသာကြက်တော့အဲ့တော့မြို့တော်လေတဲ့ကြက်တဲ့တန်ဃာရီယာဒီဓမ္မယုံတို့အပေါ်ဆုံးတက်တို့တင့်တော်နေနေရကိုယ့်အကိုကြည်ပြီးတော့တာကြက်တော့နော်နောက်ပြီးတော့ဒီစာသင်တန်းလုပ်တဲ့တန်ဃာရီယာလည်းပဲအခွင့်အရေးမယူနဲ့ကိုယ့်ရဲ့စာကြက်ချင်းမနဲ့ဆိုရင်စောစောရောက်အောင်ဒါမျိုးလေးတွေစူးစမ်းပြီးတော့လုပ်ပါဒီနေ့ကပြောသလိုအာနာတဲ့စိတ်ကလေးရှိပေးပါဗာစိတ်ရှိပေးရမလဲတန်ဃာရီယာဝေယဝိဇ္ဇလုပ်တယ်ဆုံးခံထွက်တယ်ကိုယ်ကဆုံးခံမထွက်ရဘူးဝေယဝိဇ္ဇမလုပ်ဘူးဒီတော့တန်ဃာတွေကိုအာနာတဲ့အနေနဲ့ငါတက်နိုင်တယ်များစူးစမ်းမယ်ဆိုတဲ့စိတ်နဲ့လုပ်ရင်ဘာမှမဖြစ်ဘူးပြီးတော့အလေတက်ကြက်ပါဆိုတာကိုအပေါ်တက်တက်ကြက်တာတို့တို့ကြပြင်ထွက်ကြက်တာတို့ဒါမျိုးလည်းသွားပြီးတော့တိတ်အခွင့်ရေးမယူပါနဲ့ကိုယ်မှာကြဲကြဲဝုန်းပေးထားပြီးဆိုရင်ဒီထဲမှာတက်နိုင်တယ်များပေါင်လို့ပါတခါတည်းရင်လေတက်ကြက်ပါဆိုပေါ်တက်တက်ပြီးစားပြန်တာတို့ဒါမျိုးတွေကမလိမ့်တဲ့ဘက်တွေနဲ့ရိုးရိုးသားသားနေတာပဲကောင်းတယ်အဲ့တော့ကိုကြက်နေကြနေရတက်နိုင်နေမြဲစူးစားပြီးတော့ကြက်ဘာမှတိတ်အကြောင်းမပြတာဒီတိမ်မော်နဲ့ဒီအလေတက်နဲ့ဆိုရင်ရှင်ဖျားတို့အနေနဲ့လုံလောက်နေပြီအထူးသဖြင့်ဒီအလေတက်မှာကြေးကြီးပဲရှိနေတယ်အဲ့တော့စူးစားပြီးတော့ကိုနေရကိုပဲကြက်ပါလာတာတွေဘာတွေပြုတ်တဲ့ကနောက်ကြတာတို့ဘာဖြစ်တာတို့ဒီစားလုံနေမှတော့တိတ်ဝီရိယနေရင်တော့လုတ်ကိုမလုံနဲ့တပီတော့တင်းမတိုက်တုံးလုတ်ပြီဆိုရင်လည်းပဲကိုယ့်အကိုသခင်စိတ်တဲ့နဲ့စာပေမြင်လို့တဲ့စိတ်တဲ့နဲ့လုံမအောင်ပါပါအရာလေးတွေကိုတော့အလုံးတပြီးတော့ငကောကလည်းပဲပြောထားတယ်တပြီးတော့လည်းပဲလေးလာနေတယ်ကိုစီကိုစီလည်းပဲအသိစိတ်တဲ့လေးတွေနဲ့စူးစမ်းပြီးတော့ကြက်ပေးပါလို့ဒါထပ်ပြီးတော့တိုက်တွန်းတယ်နောက်တစ်ခုကဘာပြောချင်တာလဲဆိုတော့တရားတို့စာပေမှာရှိတယ်စောစောကဥပိ္ပစေယူပြီးတဲ့အခါမှာပါတာတိကေနတံပါဒေထလို့ပြောလိုက်တယ်ဘယ်လိုပြောလိုက်လဲကြီးညိုခြင်းကိုဖြစ်စေတတ်တဲ့ကြည်ညိုပွဲကိုဆောင်နိုင်တဲ့ကိုမူရာနှုတ်မူရာဖြင့်ဝီနည်းဆိုတာကတော့စိတ်ကတော့တည်တဲ့ဘာဝနာတစ်ခုခုနှလုံးသွင်းမှရမှာပါအဲ့တော့ကြည်ညိုပွဲကိုဆောင်နိုင်တဲ့ကိုမူရာနှုတ်မူရာဖြင့်တံပါဒေထသီလတမာရီပညာပြည့်စုံအောင်ကြိုးစားအားထုတ်ပါလို့ဒါမျိုးပြောတယ်အဲ့ဒီဇကားကိုဒီလိုစာပေမှာကြတော့တိတ်ခတ္တယသင်္ကဟိတဇကားလို့ခေါ်တယ်ဘယ်လိုခေါ်လဲတိတ်ခတ္တယသင်္ကဟိတဇကားတိတ်ခ၃ပါအလုံးအားထုတ်ဖို့ရာအတွက်တိမ့်ကျုံပြီးတော့ပါဝင်သွားတယ်ဒီအဆုံးမှာတိတ်ပြီးတော့ပြည့်စုံတယ်သီလတမာရီပညာပြည့်ဝဖို့အတွက်တိုက်တွန်းမိသားဖြစ်သွားတယ်ဒါကြောင့်မို့ဒီကြည်ညိုခြင်းကိုဖြစ်စေတတ်တဲ့ကြည်ညိုပွဲကိုဆောင်နိုင်တဲ့ကိုမူရာနှုတ်မူရာဖြင့်ပြည့်စုံအောင်ကြိုးစားပါဆိုတာဝီနည်းစည်းကမ်းထိန်းလိုက်လို့ရှိရင်ကြောင်းတိုက်စည်းကမ်းထိန်းလိုက်လို့ရှိရင်ကိုမူရာနှုတ်မူရာတွေကြည်ညိုပွဲရာဖြစ်သွားမှာပဲဒါ iumel လို့ဒီလိုတို့ဒီကြောင်းတိုက်မှာကကောင်းတဲ့ပုံကိုယ်ကြီးကောင်းတဲ့တန်ခါတွေရဲ့များပြီမလို့တခါတည်းရမှာမလိမ့်တဲ့ပက်လေးတွေနဲ့အနာတရိယစိတ်လို့ခေါ်တာပေါ့ဘာစိတ်လို့ခေါ်မလဲ
မလေးစားတဲ့စိတ်ပဲပါစိတ်လေခေါ်လဲမလေးစားတဲ့စိတ်ကလေးတွေဖြစ်ဖြစ်နေတယ်ဒါတနေ့ရပဲဒါတပီတော်တို့အနေနဲ့ဘောဓိပင်ဘက်မှာသွားပြီးတော့မနေပါနဲ့ဒါအလုံးသိတယ်ဒါပေမဲ့လို့ဒီတနေ့ရထွက်သွားတဲ့ကိုရင်တစ်ပါးနဲ့ဒီတနေ့ရဇဟန်တစ်ပါးဟိုဘက်သွားပြီးတော့ပင်ယမတွေရှိတဲ့နေရာကိုသွားပြီးတော့နေတယ်ဒါကိုအနာတရိယစိတ်လို့ခေါ်တယ်ပါစိတ်လို့ခေါ်လဲ ဆရာပေါ်မှာလည်းပဲမလေးစားဘူးထုတ်တော်မပြောဘူးပို့သူ့အနေနဲ့ဒါမလေးစားဘူးလို့လည်းထင်ကြမှထင်မှာဆရာသမားဒီနေရာမှာမသွားပါနဲ့လုပ်ငန်းလုပ်တဲ့အခါမှာသွားပါဘောဓိပင်ဘက်တစ်ခုခုဖြစ်တဲ့ထင်လို့ကြည်တာသွားပါဒီလိုမှမဟုတ်ဘဲနဲ့သွားပြီးတော့စကားပြောတာစာကြည့်တာဒါမျိုးတွေကမကောင်းပါဘူးကြွယ်ရာဖြစ်နေတဲ့အတွက်ပဝန်းကျင်လည်းပဲအထင်လွဲစေတတ်တယ်ကောင်းတဲ့ပုံကိုယ်ကြီးကောင်းတဲ့တ
ဒါလေးတွေတတိထားတဲ့နေပေါ့ဒါဝနာတတိယစိတ်လို့ခေါ်တယ်တကယ်လို့ကျင်းညိုခြင်းကိုဖြစ်စေတဲ့ကိုမူရနှုတ်မြတ်ဆိုဆရာသမားမကြိုက်တဲ့နေရာပြဒနာဖြစ်နေတဲ့နေရာမသွားပါနဲ့ဆိုရင်တတ်နိုင်နေမြတ်မသွားနဲ့ပေါ့ဒါမှကောင်းတာအဲ့တော့အတ္တလေးတွေကလည်းပဲဒါဝနမူနာယူပြီးရှင်ဖျားတို့အားလုံးတတိထားပေးပါနောက်တစ်ချက်ကတူရတူတန်ဃာသုံးအများသုံးကုတီရှိတယ် ဒီနောက်မှာလည်းမသွားပါနဲ့လို့ပြောတယ်ဒါပေမဲ့သွားနေတာလေးတွေကရှိနေရတယ်တနေ့ရထွက်သွားတဲ့ကိုရင်လည်းပဲဒီဘက်ကိုခဏတိုင်းသွားနေတယ်နောက်ပြဿနာလေးတွေကပေါ်တော့တာပဲခုလည်းပဲဒီဘက်သွားပြီးတော့ဒီကျင်ငယ်နေပါလေရှိတယ်ဟိုဘက်သွားတယ်ဒါမျိုးတွေရှိနေတယ်အဲ့ဒါလေးတွေရက်တန်းကရက်ပါမရက်ဘူးဆိုလို့ရှိရင်တော့တပီတို့နေနဲ့ဒါတွေအနာတရိယစိတ်တွေများလာရင်ဒီပုဂ္ဂိုလ်ကဆရာသမားရဲ့စက
ကိုယ်ကမိန်ကိုတရားတဲ့အမိန်ကိုနာခံတတ်တဲ့ဂုံပေါ့ဒါသိပြီးတော့အရေးကြီးတယ်ဒါမှမရှိရင်ဒီကြောင်းတိုင်းမှာဘာမှလုပ်လို့ရမှာမဟုတ်ဘူးခုအဲ့ဒါလေးတွေလည်းပဲရှိနေတော့တပီတော့ဒါထိုက်တန်တဲ့လောက်စုံစမ်းပြီးတော့အပြစ်ပေးတယ်ပေးရမှာပဲနောက်ဒီကရင်တွေဘာတွေမှာလဲပဲတပီတော့သူပြောထားတယ်ကျောင်းကကရင်တွေကဩလာတယ်ဒီပုံမှာနှစ်ပါးသုံးပါးတဲ့ပို့ပြီးတော့မထိုင်မှနဲ့ပြောထားတယ
မလေးစားတဲ့စိတ်ဆရာသမားကိုမလေးစားဘူးဆိုတဲ့အဓိပ္ပာယ်ကြီးရောက်သွားပါတယ်ဒါဆိုလို့ရှိရင်ရေရှည်မကောင်းဘူးအဲ့တော့ဒီမှာနေလို့ရှိရင်တနိုင်နေမြတရားတဲ့အမိတ်ကောင်းတဲ့စကားဆိုလို့ရှိရင်လုံးဝနားထောင်နေကျင့်လေလှုပ်ပေးပါဒါတပည့်တော်အနေနဲ့ဒါစိတ်ရှိလက်ရှိပြန်ပြီးတော့စီယုံနဲ့အနေနဲ့ပြောနေတာဒါမှမဟုတ်ဘဲနဲ့ဆက်ကဆက်ကဒါကြီးတွေထက်တွေ့လာတယ်ဆိုရင်ခုနဆုံးချက
တို့တော့တဖက်ကနေပြီးတော့တပြောတို့အရေးကြီးတာကသာသနာတာဝန်ထမ်းဆောင်တဲ့တန်ဃာတော်ရှင်မြတ်တွေမှာတပြောတို့လုပ်ငန်းဗနမျိုးရှိတယ်လေမင်းနှစ်မျိုးဒုရနဲ့ပြောရင်ကန္တာဒုရနဲ့ဝိပဒနာဒုရလုပ်ငန်းနေနဲ့ပြောရင်ပရိယတ်တိနဲ့ပฏิပတ်တိပါတယ်တော့ဒီလုပ်ငန်းတစ်ခုပဲရှိတယ် အဲ့တော့ဒီလုပ်ငန်းတစ်ခုကိုတပြည့်တို့ကြောင်းနေနဲ့လုပ်တဲ့အခါမှာပရိယတ်ပฏิပတ်ကခွဲခြားလို့တော့မရနိုင်ဘူးပေါ့တပြည့်တို့ဒီကလုပ်နေတာကပฏิပတ်မကင်းတဲ့ပရိယတ်ပါတယ်တော့တပြည့်တို့ပရိယတ်လုပ်နေတယ်ဆိုတဲ့ပြီးသွားပြီးတော့ပฏิပတ်ကင်းလို့ဖြစ်ပါမလားဖြစ်ပါဘူးမဖြစ်ဘူးလိုက်နာကျင်သုံးရမယ်ဝေယဝစ္စလုပ်တယ်ဒါပฏิပတ်မြတ်စွာဘုရားရဲ့စာရိတ္တသီလတွေဖြစ်ကျင့်န
ညစွာဘုရားပေါ်မှာကြီးညိုစရာဂုဏ်လေးတွေစဉ်းစားတယ်ဒါတွေကဗုဒ္ဓံတို့တတိပါဝနာထဲမှာပါသွားနိုင်တယ်ပฏิပတ်တယ်နောက်ပြီးတော့လိုက်နာကျင့်သုံးစရာတွေအများကြီးပဲတရားအားထုတ်မှုမေတ္တာပွားများမှုဒါတွေကပฏิပတ်တယ်ဒါတွေလည်းပဲလုံးဝဖြစ်ကိုဖြစ်မှာဒါကြောင့်မို့လို့ပြောလို့ကြောင်းလုပ်ငန်းလုပ်နေတာကပါမကင်းတဲ့ပရိယတ်ပရိယတ်မကင်းတဲ့ပฏิပတ်ပဲဖြစ်ရမှာဘာပဲဖြစ်ရမှာလဲ ပရိယမကင်းတဲ့ပฏิပတ်ဖြစ်ရမယ်ဆိုတာဘာကိုပြောတာလဲဆိုတော့ပฏิပတ်လုံနေတယ်ပฏิပတ်လုံရင်ကျင့်တာစာပေနဲ့ကင်းလို့မရပါဘူး။နောက်ပြီးတော့သူများကိုဟောပြောတာစာပေနဲ့ကင်းလို့မရပါဘူး။စာပေနဲ့ကင်းသွားတဲ့ပฏิပတ်လုပ်ငန်းတွေဟာလည်းပဲအစွန်းရောက်ပြီးတော့ဒီလိုဝါကျွားမှုတွေဘာတွေဖြစ်သွားတတ်တယ်။
နောက်ပြီးတော့ယောသားမှုတွေဘာတွေပျောက်သွားတတ်တယ်မြတ်စွာဘုရားဘယ်လိုဆိုလိုတယ်လဲမြတ်စွာဘုရားဘယ်လိုဖြစ်စေခြင်းတယ်လဲယန္တာရှင်မြတ်ကြီးတွေဘယ်လိုကျင့်သုံးသွားတယ်လဲဒါမျိုးလေးတွေနဲ့တူပြောတူသွားမှဒါတွေကလည်းပဲပရိယတ်ရှိမှပရိယတ်ကိုပါဠိထာဂရာတွေမတတ်နိုင်တော့မှမြန်မာပြန်နေတကယ်လေးစားလောက်တဲ့ဆရာတော်ရေးထားတာတွေဒါတွေဖတ်သွားမှပရိယတ်မကင်းနဲ့ပฏิပတ်ဆိုတာဖြစ်မှာဘာ
ပရိယတ္တိရဲ့လုံးပฏิပတ္တိရဲ့လုံးအဲ့တော့ကိုကစာပေသင်တာတွေဆိုလို့ရှိရင်ရည်ရွယ်ချက်ကဘာဖြစ်ရမလဲဆိုရင်ကိုကပရိယတ္တိလုပ်ငန်းပฏิပတ်မကင်းတဲ့ပရိယတ်လုပ်ပါတယ်ဆိုရင်ဒီအလုပ်ကိုတိုက်ရိုက်ရင်လည်းပဲလုပ်ရမယ်သုံးဖို့တွယ်ဝိုက်ပြီးတော့အားပေးတဲ့အလုပ်ရင်လည်းပဲဖြစ်ရမယ်ပြန်ပြောမယ်နော်တကယ်လို့ကပฏิပတ်မကင်းတဲ့ပရိယတ်လုပ်တယ်ကဲရှင်နေလို့ရှိရင
ကိုတရရင်လည်းပဲလုံးရမယ်တွေ့ဝိုက်ပြီးတော့ကျေးဇူးရင်လည်းပြုရမယ်ပြန်ပြောပရိယတ်တိကိုဘလို့ရင်လည်းလုံးရမလဲတွေ့ဝိုက်ပြီးတော့ကျေးဇူးအားပေးတဲ့အနေနဲ့လည်းပဲလုံးရပါတယ်တကယ်လို့ပฏิပတ်တိကိုလုံးနေပါတယ်ဆိုလို့ရှိရင်လည်းပဲပฏิပတ်တိကိုတရလုံးရမယ်သို့မဟုတ်ပฏิပတ်တိကိုအားပေးတဲ့အနေနဲ့တွေ့ဝိုက်ပြီးတော့ကျေးဇူးပြုနိုင်ရမယ်ဒါလေးရတပြို့တို့စံမယ်တပြို့တို့ရှေးဆရာတော်ကြီးတွေပြောတယ်လို့ပဲရွှေစင်းမစစ်ကိုသိခြင်းမှတ်ကြောက်တင်ကြည့်တယ်လို့တပြို့တို့ကိုယ့်ရဲ့ဘဝသာသနာတော်ကိုရလာတဲ့သာသနာတော်နဲ့တွေ့ကြုံတဲ့တန်ခါရဲ့ဘဝယဟန်တာမဏိရဲ့ဘဝကိုရလာတဲ့အခါမှာငါဟာပရိယတ်တိကိုတက်ရိုက်ကျေးဇူးပြုနေသလားဒါမှမဟုတ်လည်းပဲတက်ရိုက်ကျေးဇူးမပြုဘူးဆိုရင်လည်းပဲတွဲရစာပင်နေအဲ့တော့စာပင်တဲ့အခါမှာလည်းပဲခေချီနေရပြောင်းသွားပါတယ်တပြို့တို့ရှေးဆရာတော်တွေဆိုလို့ရှိရင်အနည်းဆုံးတက်တော့30လောက်ထိစာပေတွေပင်ရတယ်ဒီကြောင်းကအာမရရင်ဟိုမှာသွားပြီးတော့လိုက်ကြတယ်ဒီခေတ်မှာကျတော့စံလေးတွေစာမှုဘွဲနဲ့ထားတော့အများစုကဓမ္မစရိယပြီးရင်ကိုပဲယဟန်ကိစ္စပြီးတယ်လို့ထင်နေကြတယ်ဓမ္မစရိယဆိုတာတကယ်ကြည်ကြည်မုံမုံမလုပ်ဘူးဆိုရင်ပရိယတ်တိမှာသိပ်ပြီးတော့အာမကောင်းသေးပါဘူးအဲ့တော့ဒီလိုတို့ပညာကိုဆက်ပြီးတော့သင်ပါဒီမှာဆိုလို့ရှိရင်လည်းဒီလိုတို့လမ်းဖွင့်ပေးထားတယ်ဓမ္မစရိယပြီးပြီဆိုရင်ဒီလိုတို့အင်္ဂလိပ်စာသင်မယ်ခွင့်ပေးတယ်သို့သောဘာလို့ရမလဲပရိယတ်တိကိုဒါရိုက်ကျေးဇူးမပြုတော့မှတွယ်ဝိုက်ပြီးတော့တွန်းအားပေးတဲ့အင်္ဂလိပ်စာသင်ဒီပဲဖြစ်ရမယ်ဒါစံမယ်တပြို့တို့အနေနဲ့အဲ့တော့အင်္ဂလိပ်စာသင်လည်းပဲဘာကိုကျေးဇူးပြုတဲ့နေနဲ့သင်ရမလဲပရိယတ်တိကိုကျေးဇူးပြုတဲ့နေနဲ့သင်ရမယ်ဆိုလိုတာဘာလဲဆိုတော့ပရိယတ်တိကိုသင်တယ်ဓမ္မစရိယရောက်တယ်ဆက်ပြီးတော့တပြို့တို့ပါဠိပါဒဂုတွေဘိယွန်သားတွေမလုံးနိုင်ဘူးဆိုရင်အင်္ဂလိပ်စာသင်ရတယ်ခွင့်ပေးတယ်သို့တော့ဘာကိုတော့ကျေးဇူးပြုသင်တယ်ဒီလိုအင်္ဂလိပ်စာတက်လာတဲ့အခါမှာအင်္ဂလိပ်လိုရေးထားတဲ့ဗိဓံကြီးတွေရှိတယ်။အင်္ဂလိပ်လိုရေးပြီးတော့စံစကရစ်ဆိုတဲ့တက္ကဒနဲ့ဖွင့်တယ်။တက္ကဒကိုတီးပြီးတော့အင်္ဂလိပ်လိုဖွင့်တယ်။ဒါတွေနဲ့ညီနိုင်ပြီးတော့တပည့်တော်တို့ကဘာယူဆတွေယူရမလဲဆိုတော့ပါဠိတော်တွေမှာဘယ်နေရာမှာဘလို့ဖွင့်တယ်။ပါဠိဗိဓံကဘယ်နှမျိုးဖွင့်တယ်။ဒီအင်္ဂလိပ်ဗိဓံတွေကအနတ်အဓိပ္ပာယ်ဘယ်နှမျိုးဖွင့်တယ်။ဒါကြောင့်မို့ဒီပါဠိရဲ့အဓိပ္ပာယ်ကဘာလဲပဲဖြစ်တဲ့နဲ့စသည်ဖြင့်ဒါမျိုးကျေးဇူးပြုနိုင်ရမယ်။ဒါမှမဟုတ်လည်းပဲကိုเจ้าမှာရောက်လာတဲ့နိုင်ငံသားတွေကိုပရိယနီနဲ့ဆက်ပြီးတော့ရှင်းပြနိုင်တဲ့ပုံကိုဖြစ်ရမယ်ပฏิပတ်တိနဲ့ဆက်ပြီးတော့ရှင်းပြနိုင်တဲ့ပုံကိုဖြစ်ရမယ်ဒါမှကျေးဇူးပြုတယ်ဒီလိုမှမဟုတ်ပဲနဲ့ဘွဲ့ဒီဂရီတွေရအောင်လုပ်မယ်အင်္ဂလိပ်စာတွေတက်အောင်သင်မယ်ဒေါက်တာဘွဲ့တွေရအောင်လုပ်မယ်ရပြီးတော့မလုပ်မလဲပရိယတိကိုလည်းပဲအားပေးရမရောက်ဘူးပฏิပတ်တိကိုလည်းအားပေးရမရောက်ဖဲနဲ့နိုင်ငံသားတွေနဲ့ဆက်သွယ်ပြီးတော့ဒီလုပ်ငန်းတွေပေါ်မှာตายาနေမယ်ဘုံကြီးနေရာလေးကိုตายาမယ်နိုင်ငံခြားမှာဒီတိုင်းပဲနေတယ်အလုပ်လည်းမလုပ်ဘူးဆိုရင်ဒါကတပြို့တို့မှန်ကန်တဲ့လမ်းစဉ်မဟုတ်ဘူးလို့ဆုံးဖြတ်တဲ့။ဒါကြောင့်မို့ဒီအင်္ဂလိပ်စာသင်လည်းပဲတပြို့တို့ကဘာကိုအားပေးတဲ့နေပဲဖြစ်တဲ့လေ။နောက်တက္ကဋတွေသင်လည်းပဲဒီတိုင်းပဲ။နောက်ဆုံးမှာတိပိဋကတရားလိုင်းလိုက်တယ်ဆိုရင်လည်းပဲပရိယတ်တိတစ်ချိန်မှာစာပေပို့ချမယ်။ခုချိန်မှာတက်ရွယ်ငယ်သေးတယ်တိပိဋကတရားလိုင်းလိုက်မယ်။လိုက်ပြီးတဲ့အခါမှာဘွဲတွေဘာတွေရာသွားပြီဆိုရင်တာရည်နာရည်နဲ့တာရည်နာရည်ဆိုတာကဘယ်သူမှဆိုလုံးနိုင်ပါလေဓမ္မစရိယမောင်တဲ့ပုဂ္ဂိုလ်အကြီးပုဂ္ဂိုလ်လည်းပဲတရားဟောတာတွေသွားပြီးတော့ပရိယွတ်တာတွေဒါတော့လုံးနိုင်တယ်ဘာမှဆန်းတာမဟုတ်ဒီဘွဲကြီးတွေရပြီးမှဘိယွန်သားဘွဲကြီးတွေရပြီးမှဒီတာရည်နာရည်နဲ့ချိန်ကုန်တယ်ဆိုရင်လည်းပဲပရိယတ္တိပฏิပတ္တိကိုအားပေးရမရောက်ဘူးဘာလို့အားပေးရမရောက်ဘူးလဲကျဲကျဲဆိုပါဘာဝအားပေးရမရောက်ဘူးလဲ
ဒါတပိတော့နားလဲစေခြင်းလို့ပြောတာပါကိုနှလုံးသားထဲမှာစံတစ်ခုရှိသွားပြီဆိုရင်လမ်းမပဲတော့မှမရောက်တော့ဒါကြောင့်မို့ဒီကိုအနေနဲ့ကိုယ့်အဖို့ပြန်ပြီးတော့ဆုံးဖြတ်ရတယ်ငါဟာပရိယတိဒါရိုက်ကြိုးပြုမယ်ဆိုရင်စားချတယ်တဏှာနဲ့များဝိုင်းပြီးတော့တန်ခါငယ်လေးတွေကိုကြိုးချင်သဘောလေးတွေနဲ့လှုပ်ပေးနေတယ်လှုပ်เสียရတယ်တကယ်လှုပ်ချင်စိတ်ရှိပြီဆိုရင်လုပ်ငန်းတွေအများကြီးရှိတယ်ကြောင
ဝိဒိတဇာတို့ကြောင်းတိုင်မှာဝိုင်းပြီးတော့ကိုတက်နိုင်တဲ့ဘက်ကဂျေစုပြုနေလုပ်ငန်းတွေအများကြီးတယ်ဒါတို့ပရိယတ်တိကိုတိုက်ရိုက်ကြည့်မဟုတ်ပေမဲ့တွေ့ဝိုက်ပြီးတော့တွန်းအားပေးနေဒါလည်းပဲကောင်းတဲ့အလုပ်ပဲဒါပေမဲ့လို့တွေ့ဝိုက်လို့လုပ်တဲ့အခါကျတော့ကိုကမထင်ရှားဘူးဆိုရင်တချို့ကကျတော့ဒါမျိုးမလုပ်ချင်ဘူးအမှန်တကယ်ရတော့ဒီလိုမထင်မရှားလေးနဲ့ဂျေစုပြုပေးနေရတဲ့
ကျားနဲ့တက်နေနေမဲ့နောက်ကနေတွန်းအားပေးပြီးတော့အသေးပွင့်လေးတွေကိုမြင်ပြီးတော့ကိုယ်တိုင်မတုံးစားရလဲပဲဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့နေတတ်တယ်အဲ့ဒါတွေကပါရမီရင့်ကျက်ဖြစ်တဲ့စေတတ်ပါတယ်ဒါကြောင့်မို့တပြည့်တို့ဒီပရိယတ်တွေကိုတွန်းအားပေးတဲ့လှုပ်ဆိုတဲ့နေရာမှာဝေယဝိဆလှုပ်တယ်တကယ်လှုပ်လို့နေတဲ့တန်ဃာတော်ရှင်မြတ်တွေအတွက်လှုပ်လို့ပေးနေတယ်ဆိုရင်သိကောင်းတ
ကိုယ်ကိုယ်ပေးနေတယ်ဆိုရင်အားလုံးကောင်းတာပဲဒါကြောင့်ကိုယ်တက်တက်ပညာနဲ့တက်နိုင်နေမြတ်တက်ရရင်လည်းပဲကျေးဇူးပြုရမယ်တွေ့ဝိုက်ပြီးတော့ရင်လည်းကျေးဇူးပြုရမယ်စောစောကပြောလို့တာရေးနာရေးဆိုတဲ့ကိစ္စတွေကကိုယ်မလုပ်လည်းပဲဖြစ်ပါတယ်ဒါကြောင့်မို့ဒီစာချဖုန်ကြီးလှုပ်ချင်တဲ့တန်ဃာတွေကခုခေတ်မှာနည်းလာပါတယ်စာတင်တိုင်းစာတင်တိုင်းမှာလည်းပဲစာချဖုန်ကြီးတွေအားနည်းနေတယ
ကိုယ်လုပ်ငန်းခွင်နဲ့တည့်တဲ့နေရာမှာနေပါဒီမှာတည့်ရင်ဒီမှာနေပါဒီတဲ့ကောင်းတဲ့နေရာလုပ်ငန်းလုပ်လို့ရတဲ့နေရာရှိရင်လည်းပဲကြွားလို့ရတာပဲတပြည့်တို့လည်းပဲတက်နိုင်နေမှာကူညီပေးမှာဒါမှမဟုတ်ပဲနဲ့တနေရာလေးသွားပြီးတော့လူတွေတီလာပေးပြီးတော့ကျောင်းဖုန်းကြီးလေးဘဝနဲ့မထင်မရှားလေးနဲ့နေပြီးတော့ရရွာကျိုးလည်းပဲတက်နိုင်နေမှာမလုပ်ဘူးဆိုရင်ပညာတွေနဲ့မျိုးစရာကောင်းပါလေ ဒါကြောင့်မို့ဒီမှာဆိုလို့ရှိရင်ဒီတပည့်တော်အနေနဲ့ဝေယဝိဇ္ဇလုပ်တဲ့တန်ဃာတွေလေးစားတယ်သို့တော့ခုနဝေယဝိဇ္ဇလုပ်တာကိုအကြောင်းပြုပြီးစောစောကကိုရင်တော်လို့ပြစ်မှုတွေဟိုဟာလုပ်လိုက်ဒီဟာလုပ်လိုက်ဆိုရင်တော့ခုနလိုတတိပေးရတာပေါ့ဒါကိုခွင့်ရရယူပြီးတော့ဟိုဟာလုပ်ဒီဟာလုပ်မလုပ်ပါနဲ့ကျေးဇူးပြုတဲ့နေရာမှာစေနာတန်တန်တဲ့ကျေးဇူးပြုတာကောင်းတယ်ပါတန်တန်တဲ့ကျေ
ဒီမေဘုံမေးတဲ့အခါမှာကိုကနေပြီးတော့ပရိယတ်တိဒါရိုက်မဆိုင်ဘူးပရိယတ်တိကိုလည်းပဲကျေးဇူးမပြုဘူးပฏิပတ်တိလည်းဒါရိုက်မဆိုင်ဘူးပฏิပတ်တိကိုလည်းကျေးဇူးမပြုဘူးဒီလိုဖာတိပါတာလေးနေမယ်ဆိုရင်ဒါတွေကတပြည့်တို့သာသနာပုံမှာနေပြီးတော့သာသနာနဲ့တွေ့ရချူမနှက်ဘူးကျန်တဲ့ဒီဝေယဝိသမလောက်တောင်မှတပြည့်တို့တချို့ဘာတော့ဆိုတော့စောစောပြောတယ်လို့ပေါ့ဘာမှတိတိကျကျမလုပ်ဘဲနဲ့
ဒီနေ့ဒါမျိုးချိန်ကုန်လို့ကတော့တပြည့်တို့သာသနာမှာဆုံးရှုံးပါတယ်ဒါကြောင့်မို့တပြည့်တို့အနေနဲ့ဒီမှာနေတဲ့တန်ဃာတော်ရှင်မြတ်တွေဟာစောစောကပြောသလိုကြီးညိုပွဲကိုဆောင်နိုင်တဲ့သီလသမားတွေပညာပြည့်စုံတဲ့စိတ်ထားလေးတွေနဲ့နေပေးပါနောက်ပြီးတော့ဓမ္မစရိယပြီးပြီဆိုရင်လည်းပဲကိုယ့်ရဲ့ဆန္ဒအတိုင်းဆုံးဖြတ်လို့ရတယ်အင်္ဂလိပ်စာလိုင်းသွားလို့ရတယ်တပြည့်တို့လည်းတစ်ချိန်ကြတ
ဒါမှမဟုတ်လည်းပဲကြောင်းတက်ရတဲ့အတွက်ပရိယတ်တိပฏิပတ်တိကိုအားပေးတဲ့လုပ်ငန်းတစ်ခုခုကိုထူးချွန်အောင်လုပ်ပြီးတော့ဝိုင်းပြီးတော့လှုပ်လို့လည်းပဲရတယ်။ဒါမှမဟုတ်အခြားနေရာမှာကိုကဒီတဲ့လုပ်ငန်းလုပ်เสียရည်ရှိပါတယ်ဆိုရင်လည်းပဲအချိန်မယူသွားပြီးတော့လုပ်ပေးပါ။ဒါမှမဟုတ်ပဲနဲ့ဒီတန်းရည်တည်ရောင်တောင်နဲ့နေလို့ရတော့သာသနာမှာတိတ်ပြီးတော့ကြာလို့ရှိရင်စိတ်သက်တည်ပြ
ဒီလေလှုပ်ဖြစ်မဲ့နေရာသို့မဟုတ်ဒီလောက်လှုပ်ဖြစ်မဲ့နေရာဒ
Tamamu de Gelu at any lady who Juche Bido, Tua Beva, Neme Mia in Nevadi, Tatana do a Joshi Dame, Tagaragamari do a Tegay Joshi Dame, Periadi, Beribedi, Tatana do a Taya Jobu Name, to a white Jobu Name, Tagaragamari do a Dinyani do Bido Duruma, Tradia, same money do lame, Kojam Jubido. Tamu say the lady in a doin of Beniave, Tuatua, Kaunave. Tilomamo Bene Gugu, Yepi Menia lady. Dali diye biro dadna ye jarole bama malagu dariya tei biro senza peva. Tegaragamari bagale beti daime. Kunlure dane bisiga, periyeti dadna, peribadi dadna utaya jizu juyen kaune, domo taupan peyen kaune. Tilumamu vene kunlulaide bisigu, jomju biro dadna roi soyu dame, mahudari shau lome. Daria tegaragamari bagale beti biru a ho peyamal. Shemyaru leve jilu jin kuyen tegari, kumibari, ho peyamal. Dari biasi mendoa untuk nenemya, mahu dari lulai deh dua periyadi dadana roi nyonon dame, kuke masuluci biasi dia miosung pohne deh. Taja muti masuluci, tenia hukuyen julare biasi suhe, kemarale jailu jadre. Nabiro puriule jailu jadre, tecenle nathaunu jadre. Dari adiye dana julare dibiuru aleve, tangariya mialaro, tuye temanjang ujilai deh ka sabile majuzabu dadi ceduya. Sabi majuza rebin, gong gong nidla, gong gong le menebu. Now the bichet is a sasa duin ide kaja di yuru a lakana. Jongdai piacimao, me la yare, tajamu, bianbido air at eleven lower lave. Ero dilo piacimuri, toabido, wede. Tenia leve uzen nevada, kazazi yari, shaubido, donchi, bido wede. Tain nam yosia gone. Dibiacia goa duia maga. Periadi, bedi bedi, dadanago, taya jesu pjutala. Tamu dua, pelu dua mana? Periadi, peri peri dadanago, taya Yesus judalah. Tomaho, tuewai biro, abe anyau judalah. Tali tuwe bima, kulung bisiliri, weva, kabiva. Tiloma mubene dahiri we biro dadanaro malebe. Tuwe biro betul malebe, tenji mamu, tenji mako nalu bodoa gle maliri valiri ada pungjai biva. Dahiri ne piatna dema. Ero diwiru di matara ga diye dua thara mahupau. Dali di usin biaru teri thase jen. Tajam dagarang mari dure bisigu alada mepsese jen. Periyadi beri beri daya api aw kuwa ni lanyong piyar. Kuwa dua wai biru lewe. Periyadi beri beri dua wai biru jizu biu dali di nyong piyar. Mahu dali tua biru menyone kurang lewe melupane. Tajam udini cobiyo jen naro. Sabiri tembire kama kuwa ku. Kuye tengkar penyane. Nausong chong piyo lai lu shin kuye khanda ngāpā bo. Di khanda ngāpā u tātana dwe dongja me niya, daya dongja me niya, dwe wai bido dongja me niya miyuku neva. Dhamma mo phene kuye daya mu liye dwe, sengja me niya liye dwe, pinyari ten bido dhaliri u twa bido daya nire su lu shin o, diyoru pāne tūdhle lu me, mapu nipan dwe dhika wulara, paramiri me phe phene di loki sīzin li ne chengkou me suyen, Tadana ha, tuya cu menepi cedepar. Tajamu jaya makukuran yo, debit ngari yo, tegaramari tuyo, periadi beri beri tadana bu, taya cu biu nai ong, cuza nanya bazi. Taya cu me biu nai dong mat tuwa biro, kukuran lebe cu biu nai ong, tegaramari lebe cu biu nai ong, cuza biro, tadana azanimya pi ong, cuza nanya bazi kongdari.